มิงลาบาชินพยาธิเกณฑ์นี้สิอเชิงอยู่เช่นเพียงเสวยญิงโกโลจาสิโตตะเนตะลันสิเสมะจูสุบาระชินเมลา 22 ကျွန်တော်တို့၏အသက်တာ၌ဖျားသခင်တပါးဒိတာရှိတဲ့နေရာမှာအခြားသူတူဦးဦးကိုနေရာပေးတော့ကကျွန်တော်တို့သည်ခါတီတော်စိတ်ပြည့်ခြင်းများကိုသာယဉ်ဆိုင်ရမည်ဖြစ်သည်လူဤအကောင်းဆုံးသည်အကန့်အသတ်သာဖြစ်ကြောင်းကိုမကြာခဏကျွန်တော်တို့နားလည်သဘောပေါက်သွားမည်ဖြစ်သည်သူတို့၌အလွန်ကောင်းသောအရေးချင်းတချို့ရှိကောင်းရှိမည်ဖြစ်တော်လဲသူတို့၌တန်နှင့်ရှင်ဖြင့်လှုပ်ထားသောခြေထောက်များရှိကြသည် အပြစ်အနာစာရှာလွန်ခြင်းသဘောတက်ရောက်တဲ့သူဖြစ်တော်လဲထို့သူမဟုတ်ပါ။ဤဒီမှာအပြစ်မှန်ကိုထုတ်ဖော်ခြင်းသာဖြစ်သည်။ဇန်သူတို့သည်ယေရုရှလင်မြို့ကိုဝန်းရံထားပြီးချိန်ချောက်တော်အခါယူရလူတို့သည်ဣဂျစ်ပြည်အားအကူအညီတောင်းခဲ့သည်။ထို့အခါဟေရှာယသည်သူတို့၏လွဲမသောကိုးစားခြင်းကိုဤသို့ဆုံးမခဲ့သည်။ကျိုးသောကျူလုံးတောင်ဝေးသည်ဟုသော အေဂုတ်တုပြည်ကိုကိုးစားပါသည်တကားထိုကျူလုံးသည်မိသောသူ၏လက်ကိုဖောက်၍ရှူသွားလိမ့်မည်ထိုသို့အေဂုတ်တုမြင်ကြီးဖာရောဘုရင်သည်မိမိ၌မိသောသူပေါင်းတို့ကိုပြုလိမ့်မည်ဟုဟေရှာယအခန်းကြီး36အငယ်6တွင်ဖော်ပြထားပါသည်ထို့နောက်ယေရမိကလည်းဤသို့ပြောပါသည်ထာဝရဘုရားမိန့်တော်မူသည်ကလူကိုကိုးစား၍လူသက်တော်ဟုအမိပြုသည်ဖြင့် စိတ်နှလုံးထဲ၌ဖျားသခင်ထာဝရဖျားထာတော်မှထွက်သွားတော်သူသည်ကျိန်အပ်တော်သူဖြစ်၏ဟုယေရမိအခန်းကြီး19အငယ်9တွင်ဖော်ပြထားပါသည်။138ခုမြောက်သောဆာလံအငယ်8ကိုတွင်လည်းဆာလံဆရာကဤကြောင့်များနှင့်ပတ်သက်၍ထာဝရဖျားနိုင်ခိုးလုံခြင်းသည်လူကိုကိုးစားခြင်းထက်သာ၍ကောင်း၏ ထာဝရဘုရားကိုကိုးလုံခြင်းသည်မင်းကိုကိုးစားခြင်းထက်သာ၍ကောင်း၏ဟုနှဲ့နှဲစွာရေးသားခဲ့ပါသည်။နောက်တစ်ဖန်မင်းများမှစ၍မကယ်တင်နိုင်သောလူသားကိုမကိုးစားကြနှင့်သူသည်အသက်ထွက်၍မည်သို့ပြန်သွားတတ်ကြ၏။ထိုနှင့်ချင်းတွင်သူ၏အကြံစီတို့သည်လည်းပျက်စီးကြ၏ဟုတရား54ခုမြောက်သောဇာလံအပိုင်ငယ်3မှ4တွင်ဖော်ပြထားပါသည်။ မှန်ပါသည်အချို့သောကိစ္စရများတွင်တယောက်နှင့်တယောက်ယုံကြည်ကိုးစားမှုလိုအပ်ပါသည်ဥပမာအားဖြင့်အိမ်တော်ပြုရ၌တယောက်နှင့်တယောက်ယုံကြည်ကိုးစားခြင်းနှင့်ယူသေးလေးစားခြင်းများမရှိလင်ထို့အိမ်တော်သည်မိခဲ့သူဖြစ်မည်နီစီးပွားရေးလုပ်ငန်းတွင်လည်းငွေကြေးကိစ္စနှင့်ပတ်သက်သောအပြတ်အလန့်ယုံကြည်ကိုးစားမှုများလိုအပ်သည်ယောဂစာပွေစံတတ်ခြင်းနှင့်တင့်လျော်သောဆင်းညွန့်အတွက် ဆရာဝတ်များကိုကျွန်တို့ယုံကြည်အားကိုးကြသည်ဈေးတွင်ရောင်းသောအစားအစာထည့်ထားသည့်တန်ဖိုးများနှင့်အထုပ်များပေါ်တွင်ကတ်ထားသောတစိမ့်များကိုကျွန်တို့ယုံကြည်အားကိုးကြသည်လူပေါင်းအဖွဲ့အစည်းထဲတွင်လှုပ်ဖော်ဆောင်ဖက်များပေါ်ယုံကြည်ကိုးစားမှုမရှိလျှင်မဖြစ်နိုင်ပါသို့သောအန္တရာယ်မှာဖျားသခင်တပါးကြီးသာလုပ်နိုင်သောအရာကိုလုပ်ရန် လူကိုကိုးစားပြီးဖျားသခင်နေရာတွင်ထားလိုက်ခြင်းပင်ဖြစ်သည်ဖျားသခင်အပေါ်၌ကျွန်ုပ်တို့ထားရှိရမည့်ယုံကြည်ကိုးစားခြင်းများကိုလူယူခြင်းနှင့်ဖျားကိုပေးရမည့်နေရာများကိုလူယူခြင်းများသည်ကျွန်ုပ်တို့ကိုခါတီးစွာစိတ်ဓာတ်ကျစေပါသည်လူသည်အားကိုးစရာမကောင်းသောသူဖြစ်ကြောင်းကိုကျွန်ုပ်တို့သည်အလွန်နောက်ကြားမှနားလည်သဘောပေါက်လာမည်ဖြစ်သည်ဤစီစဉ်သည် နေ့စဉ်တင်ဆက်သောအစီအစဉ်ဖြစ်သောကြောင့်စောင့်မျှော်၍ဝိညာဉ်ခွန်အားယူပါရန်မေတ္တာဖြင့်နှိုးဆော်အပ်ပါသည်။